ကဲယောဂီအားလုံးအချိန်မိနစ်30တရားအထုံးမှာဖြစ်ပါတယ်အမျိုးသားယောဂီများကတင်မြင်ခွေထိုင်ပါအမျိုးသမီးယောဂီများလည်းတင်မြင်ခွေထိုင်လို့ကထိုင်နိုင်ပါတယ်ကြုံကြုံလေးထိုင်လို့ကထိုင်နိုင်ပါတယ်ခန္ဓာကိုယ်အရိယာပုဂ္ဂိုလ်စိတ်တိုင်းကြပြင်လိုက်ပါတင်မြေခွေထိုင်တဲ့အရိယာပုဂ္ဂိုလ်ဘယ်ဘက်ခြေထောက်ကိုအတွင်းကထားညာဘက်ခြေထောက်ကိုအပြင်ကထားမိမိထိုင်တဲ့အရိယာပုဂ္ဂိုလ်အဆင်ပြေသွားပြီဆိုရင်ခါလေးကိုပုံမှန်ထားပါတရားထိုင်ပါပြီဆိုမှခါကြီးဆွဲမဆန့်လိုက်ပါနဲ့ခါလေးကိုပုံမှန်လေးပဲထားခေါင်းရှည်မငုပ်စေနဲ့ခေါင်းရှည်ငုပ်ရင်ငိုက်တတ်ပါတယ်ခေါင်းနောက်မလန်စေနဲ့ခေါင်းနောက်လန်ရင်လည်းကိုယ်ခန္ဓာကိုမနိုင်ပဲလဲကျတတ်ပါတယ်မျက်စိကိုစင်ငယ်များမိတ်ပါယောဂီတို့ရဲ့မျက်ဝန်းထဲမှာအယောင်အဆင့်အလင်းတွေမဝင်နိုင်အောင်လို့မျက်စိကိုသူ့တဘာဝတိုင်းမှိတ်ထားလိုက်ပါတင်မြင်ခွေထိုင်ပါဘယ်ဘက်လက်ပေါ်ညာဘက်လက်ကလေးတင်ပါခါကလေးကပုံမှန်ထားပါခေါင်းရှည်မငုပ်စေနဲ့ခေါင်းနောက်မလန်စေနဲ့မျက်စိကိုစင်ငယ်များမှိတ်ထားပါမိမိရဲ့ခန္ဓာကိုယ်အရိယာပုတ်စိတ်တိုင်းကြပြီဆိုရင်နာသီဝကိုတတိကပ်ပါဝင်လေထွက်လေမြင်အောင်ကြည့်ပါအာယုံတစ်ပါးစိတ်မသွားစေနဲ့နာသီဝကိုတတိကပ်တဲ့စာလို့ပြောတော့တမာတတိမကင်ဝင်လေထွက်လေမြင်အောင်ကြည့်စာလို့ပြောတော့တမာဝါယမမကင်အာယုံတစ်ပါးစိတ်မသွားစေနဲ့စာလို့ပြောတော့တမာတမာဓိမကင်တတိထားဝိရိယစိုက်ပြီးတော့နာသီဝလေးလေးတို့ထိဝင်ရင်ဝင်သွားတယ်နာသီဝလေးလေးတို့ထိထွက်ရင်ထွက်သွားတယ်ဒီသဘောလေးကိုပဲသိပေးနေပါဝင်လေဝင်တိုင်းသိပေးလိုက်ပါထွက်လေထွက်တိုင်းသိပေးလိုက်ပါတခြားဘာမှမကြည့်ပါနဲ့ယောဂီတို့အသက်ရှင်နေသည်၍ဘဝခန္ဓာကြီးယက်တည်နေသည်ဝင်လေဆိုတာရှိနေပါတယ်ထွက်လေဆိုတာရှိနေပါတယ်ဝင်လေဆိုတာဖြစ်နေပါတယ်ထွက်လေဆိုတာဖြစ်နေပါတယ်အဲ့ဒီငကိုရှိပြီးသားဝင်လေထွက်လေလေးငကိုဖြစ်နေတဲ့ဝင်လေထွက်လေလေးကိုတတိနဲ့စောင့်ကြည့်ပေးပါနောက်သူကလေးလေးတိုးထိဝင်ရင်ဝင်သွားတဲ့သဘောနောက်သူကလေးလေးတိုးထိထွက်ရင်ထွက်သွားတဲ့သဘောတေချာကြည့်ပါမြင်အောင်ကြည့်ပါဂယုစိုက်ကြည့်ပါစူးစိုက်ကြည့်ပါစူးစိုက်ကြည့်တာတမထတယ်ယောဂီတို့အသက်ရှင်နေတဲ့ဝင်လေထွက်လေဆိုတာရှုရှိုက်နေမှာပါလောကထဲမှာယုံကံရှာဖွေသွားလာနေတုန်းကလောဘတွေနဲ့ဒေါသတွေနဲ့မောဟတွေနဲ့သွားနေတယ်လာနေတယ်ရှာနေတယ်ဖွေနေတယ်အဲ့ဒါလို့အဆိုးဆုံးတရားကိလေသာတွေခန္ဓာထဲမှာဝင်နေရယူနေတော့တတိဆိုတာမကပ်ဘူးတဲ့တတိဆိုတာမရှိဘူးတဲ့အဲ့ဒီတတိမကပ်ဘူးတတိမရှိဘူးဆိုရင်မိမိရဲ့နှာသီးစုံနှာသီးဝါမှာဝင်လေလည်းရှိမှမသိဘူးထွက်လေလည်းရှိမှမသိဘူးဝင်လေလည်းဖြစ်မှမသိဘူးထွက်လေလည်းဖြစ်မှမသိဘူးသွားနေကြလာနေကြရှာနေကြပွေနေကြတူတူငါငါနေတိုင်းပဲမိုးလင်းရမိုးချုပ်
စာရေးဝေရေးနေရေးဆိုပြီးလောကထဲမှာကျင်လည်နေတယ်အရွယ်တွေအိုမင်းရင့်ရော်လာတယ်ခန္ဓာကိုယ်တစ်ဖြည်းဖြည်းနဲ့ဇရာဘက်ရိုင်းပြီးတော့အသက်တွေသာကြီးလာတယ်ဝင်လေရှိမှမသိထွက်လေရှိမှမသိဝင်လေဖြစ်မှမသိထွက်လေဖြစ်မှမသိတတိတရားလေးတောင်မကိန်းနိုင်ဘူးဆိုရင်လူဖြစ်ခွင့်ရတဲ့ပထမအဆင့်ဘာအကျိုးရှိမလဲမိမိကိုမိမိသုံးသပ်ဖို့မိမိကိုမိမိအဖြေရှာဖို့မှန်ကန်တဲ့နှလုံးသွင်းမှုရဖို့ဆိုတာတတိကိန်းမှဖြစ်နိုင်ပါတယ်အခုယောဂီတို့ခန္ဓာကိုယ်အရိယပုကြီးကိုကမ္မထအာယုံပေါ်တင်လိုက်တော့ဩဝင်လေလေးပါလားဩထွက်လေလေးပါလားဩနာသီဝမှာတွန်းတိုက်ပြီးတော့ဝင်သွားတဲ့သဘောလေးဩနာသီဝမှာတွန်းတိုက်ပြီးတော့ထွက်သွားတဲ့သဘောလေးအထင်ရှားအမြင်သာတွေ့ပါလိမ့်မယ်ဝင်လေပဲမလဲရှာစရာမလိုပါဘူးထွက်လေပဲမလဲရှာစရာမလိုပါဘူးသူ့တဘာဝတိုင်းနာသီဝမှာလေးလေးတိုးဝင်သွားတဲ့သဘောနာသီဝမှာလေးလေးတိုးထွက်သွားတဲ့သဘောရှိပြီးသားဒါလေးကိုတတိနဲ့စောင့်ကြည့်ပေးနေုံပဲဝင်လေဝင်မှသိပေးလိုက်ပါထွက်လေထွက်မှသိပေးလိုက်ပါတဘာဝကြကြပုံမှန်ရှူပါပုံမှန်ထုတ်ပါငကိုမူလသူ့တဘာဝခန္ဓာကိုယ်အသက်ရှင်နေတဲ့ဝင်လေထွက်လေဆိုတာရှိနေတာပဲတတိနဲ့မကြည့်လို့မသိကြတာဝင်လေဝင်မှသိပေးလိုက်ပါထွက်လေထွက်မှသိပေးလိုက်ပါအဲ့ဒီဝင်လေထွက်လေကိုပြင်းပြင်းကြီးလည်းမရှူနဲ့ဝင်လေထွက်လေကိုဖြည်းဖြည်းလေးလည်းမရှူနဲ့ဝင်လေထွက်လေပြင်းပြင်းကြီးရှူရှိုက်ထုတ်နေရင်ပင်ပန်းပြီးတော့မောတတ်တယ်ဝင်လေထွက်လေကိုဖြည်းဖြည်းလေးရှူထုတ်နေရင်တိမ်မွေလုံးလို့မသိဘူးတဲ့တခါတလေဝင်လေထွက်လေကိုမြန်နေရှူနေတယ်အဲ့လိုမြန်မြန်ရှူနေရင်လည်းပင်ပန်းတတ်တယ်မောတတ်တယ်ဝင်လေထွက်လေကိုဖြည်းဖြည်းလေးရှူနေရင်လည်းတိမ်မွေတော့မသိတာဘူးတဘာဝကြကြလေးပါပဲတဲ့ပုံမှန်ရှိနေတဲ့ဝင်လေလေးပုံမှန်ထွက်နေတဲ့လေလေးဒီသဘောတရားလေးကိုတတိနဲ့စောင့်ကြည့်ပေးနေုံပဲတတိထားဝရိယဆိုင်အာယုံတစ်ပါးစိတ်မသွားစေနဲ့တတိထားဝရိယဆိုင်အာစိတ်မသွားစေနဲ့ခန္ဓာကိုယ်အရိယပုဒ်တွေငြိမ်နေပါစေသမာဓိထူထောင်တဲ့နေရာမှာခန္ဓာကိုယ်အရိယပုဒ်တွေငြိမ်နေပါစေဝင်လေထွက်လေကိုသတိနဲ့ရှုမှတ်ပြီးသမာဓိမြင့်အောင်ကြိုးစားနေတဲ့အချိန်မှာခန္ဓာကိုယ်ရိမ့်တာရိုင်းတာလှုပ်တာလှဲတာကုတ်တာဖဲတာမဖြစ်ပါစေနဲ့အထူးသဖြင့်ဌိနမိတ်တာအဝယ်မခံပါနဲ့အိတ်ချင်တဲ့စိတ်တွေငိုက်ချင်တဲ့စိတ်တွေတွေးချင်တဲ့စိတ်တွေငေးချင်တဲ့စိတ်တွေခန္ဓာထဲမှာအဝယ်မခံပါနဲ့ယောဂီတို့ရဲ့ခန္ဓာကြီးကငကိုကနေကမှရောက်ရက်ခတ်နေတာငြိမ်သက်မှုမရှိလှုပ်ရှားနေတယ်ဒီကြည်မှုမရှိခန္ဓာကိုယ်ကပွားပေါက်နေတယ်အဲ့တော့မိမိရဲ့ခန္ဓာကိုယ်ရိယပုဂ္ဂိုလ်တည်တည်ငြိမ်ငြိမ်နဲ့ဝင်လေထွက်လေလေးကိုတတိကရှုမှတ်နေရင်လေးလေးဝင်ရင်ဝင်သွားတဲ့သဘောလေးလေးထွက်ရင်ထွက်သွားတဲ့သဘောသေချာမြင်လာပါလိမ့်မယ်တတိထားပြီးတော့ကြည်ပေးပါတတိအဆက်မပြတ်ပါစေနဲ့တတိလေးတစ်ချက်လွတ်သွားလိုက်တာနဲ့ခန္ဓာကိုယ်ကရိမ်ကနေလှုပ်ကနေလှဲကနေ
တတိလေးတစ်ချက်လွတ်သွားလိုက်ပြီဆိုရင်စိတ်ကဟိုပြေးဒီပြေးဟိုရောက်ဒီရောက်အဲ့ဒီတတိလေးတစ်ချက်လွတ်သွားလိုက်တဲ့ခန္ဓာကိုယ်ကငိုက်ကနေစိုက်ကနေဟောတတိဟာသိအရေးကြီးပါတယ်တတိပဋ္ဌာန်တဲ့တတိရှေ့ရှုပြီးပြဋ္ဌာန်းတဲ့အလုပ်တဲ့တတိရှေ့ရှုပြီးပြဋ္ဌာန်းတဲ့အလုပ်ကိုလုပ်နေစဉ်မှာခန္ဓာကိုယ်ကိုတတိနဲ့ကောင်းမွန်စွာမထိမ့်သိမ်းနိုင်ရင်ဝင်လေရှိမှန်းထွက်လေရှိမှန်းဝင်လေဖြစ်မှန်းထွက်လေဖြစ်မှန်းဘယ်သိတော့မလဲဒီတတိလက်လွတ်မှာတော့အဝိဇ္ဇာကလည်းဦးစီးပြီပေါ့ခန္ဓာကိုယ်ကိုမောဟပိုက်ကုံကြီးနဲ့အုပ်မိသွားပြီဆိုရင်တတိဟာနေရာဖယ်ပေးရတယ်အဲ့ဒီတတိယခန္ဓာတွေကနေအပြင်ထွက်သွားပြီမောဟပိုက်ကုံကြီးကခန္ဓာကိုယ်ကိုလွှမ်းခြုံထားပြီဆိုရင်တွေးခြင်းဟာတွေးငေးခြင်းဟာငေးဆွေးခြင်းဟာဆွေးစိတ်ထွက်ပေါက်တွေဘွားပေါက်သွားတာပဲတဲ့တတိထားပါတတိမလွတ်ပါစေနဲ့အာယုံတစ်ပါးစိတ်မသွားစေနဲ့ခန္ဓာအပြင်ဘက်စိတ်မထွက်စေနဲ့တတိထားပြီးတော့ကြည်ပေးပါတတိတလုံးလက်ကင်သုံးအစုံနိဗ္ဗာန်ရတယ်တတိပဋ္ဌာန်နဲ့ရှေးဥစွာတတိဥစည်းပြီးတော့ခန္ဓာကိုယ်ကိုထိမ့်သိမ်းတည်ကြည်ငြိမ်သက်မှုနဲ့နာသီဝမှာရှိနေတဲ့ဖြစ်နေတဲ့ဝင်လေထွက်လေရဲ့သဘောကိုတေချာဂယုစိုက်စုစိုက်ပြီးကြည်နေရင်အရိယာပုဂ္ဂိုလ်ငြိမ်နေတာပဲတတိရဲ့စွမ်းအင်ဘယ်လောက်ကြီးမားသလဲတတိရဲ့တတိဘယ်လောက်မြင့်တက်လာသလဲဆိုအရိယာပုဂ္ဂိုလ်ကတည်တည်ငြိမ်ငြိမ်နဲ့ဘယ်ကိုမှအာယုံတွေမပြန့်လွင့်တော့ဘူးထွက်ပေါက်အာယုံတွေကိုတတိနဲ့ထိမ့်သိမ်းပိတ်လိုက်ပြီးတော့ဟိုဝင်လေလေးပါလားထွက်လေလေးပါလားနာသီဝမှာတွန်းတိုက်ပြီးတော့ဝင်သွားပါလားနာသီဝမှာတွန်းတိုက်ပြီးတော့ထွက်သွားပါလားဩတို့ဝင်လေထွက်လေတစုံရှိနေလို့မသေးသေးတာကိုတတိဥစည်းပြီးကြည်မှသိနိုင်ပါတယ်ယောဂီတို့ဘာလို့သက်ရှင်နေတာလဲမသိသေးလို့လောကတဘာဝအများစုဒီလိုဖြေရင်ဖြေကြမယ်မသိသေးလို့အသက်ရှင်တာမဟုတ်ဘူးတဲ့ဝင်လေထွက်လေတစုံရှိသေးလို့အသက်ရှင်နေတာဝင်လေထွက်လေတစုံချုပ်မှတော့ယုံ nant သေးပြီပေါ့အဲ့ဒီယုံ nant မချုပ်ခင်ဝင်လေထွက်လေရဲ့အရှိသဘောအဖြစ်သဘောကိုတတိနဲ့မြင်အောင်စောင့်ကြည့်ပေးပါတတိထားဝရိယဆိုင်အာယုံတစ်ပါးစိတ်မသွားစေနဲ့ယောဂီတို့ဝင်လေထွက်လေကိုတတိနဲ့ရှုမှတ်ပြီးသမာဓိထူထောင်လာတာအချိန်15မိနစ်ရှိသွားပါပြီဝင်လေထွက်လေကိုတတိနဲ့ရှုမှတ်ပြီးသမာဓိအားကောင်းတဲ့ပုဂ္ဂိုလ်များကခန္ဓာဘက်ကိုဉာဏ်လှည့်ကြည့်ပါသမာဓိအားနည်းသေးတဲ့ပုဂ္ဂိုလ်များကဝင်လေထွက်လေကိုတတိနဲ့ရှုမှတ်ပြီးသမာဓိဆက်လက်ထူထောင်ပါမိမိရဲ့တတိစွမ်းအင်ဘယ်လောက်ကြီးလာသလဲမိမိရဲ့တတိစွမ်းအင်ဘယ်လောက်မြင့်လာသလဲဆိုတာကိုအားထုတ်နေတဲ့သမထကိုမေးကြည့်အဖြေဆိုတာချက်ချင်းထွက်လာပါတယ်ဒီငြိမ်တဲ့အရိယာပုလည်းရပြီဝင်လေထွက်လေကိုလည်းတတိနဲ့ဆွဲမြဲစွာရှုနိုင်ပြီခန္ဓာကိုယ်အပြင်ဘက်စိတ်ကိုလည်းနေရာမပေးတော့ဘူးဘယ်အာယုံနောက်မှာစိတ်ကိုမလိုက်စေတော့ဘူးအရိယာပုဟာတည်ကြည်ခိုင်ခန့်မှုနဲ့အစဉ်ပြေသွားပြီဆိုရင်ခန္ဓာဘက်ကိုဉာဏ်လှည့်ကြည့်ပါခန္ဓာဘာတွေပြောနေသလဲခန္ဓာဘာတွေဖြစ်နေသလဲခန္ဓာဘာတွေပြနေသလဲဉာဏ်နဲ့စောင့်ကြည့်ပါ
ခန္ဓာကြီးကနာတယ်လို့ပြောမယ်ခန္ဓာကြီးကကျင်တယ်လို့ပြမယ်ခန္ဓာကြီးကပူတယ်လို့ဖြစ်မယ်ခန္ဓာရဲ့သဘောတွေခန္ဓာမှာဘာတွေရှိသလဲနာမှုကျင်မှုပဲရှိမယ်ခန္ဓာမှာဘာတွေပြမလဲကြိုက်မှုခဲမှုတွေပဲပြမယ်ခန္ဓာမှာဘာတွေပေါ်မလဲပူမှုအေးမှုတွေပဲပေါ်မယ်ခန္ဓာကြီးရှိနေမှာတော့နာကျင်မှုတွေကြိုက်ခဲမှုတွေညောင်းထုံ